เจตุบาเจตุตบาเลยมาเราตะโกเรียกอะไรวะเนี่ยเปิมมาแล้วมองไม่ได้หรอกขึ้นนี่เหรอเลยอ่ะဟုတ်ပွဲရတော့တင်းတင်းနဲ့တင်းတင်းပေါ့နော်ပို့ပြီးတော့ဟိုပါဘောပို့ဟိုမိုက်လာတယ်ပေါ့နော်ဆရာကျုံနေလောက်တော့ပို့ပြီးတော့ဟိုပို့ဆန်းတက်တာပေါ့ဟုတ်ကဲ့ဟုတ်ဘယ်လိုမြင်ပြီလဲပို့ခန်းသားလာတယ်လို့မြင်တယ်ဘာလို့ဆိုလျှောက်လန်းကအစပေါ့နော်ဝင်တဲ့အခါမှာနောက်ရှက်မဖြစ်ဘူးအေးဆေးဟိုတိတ်ချပလန်ချထားမှန်းသိတာပါတယ်ဟုတ်အဲ့လိုမျိုးအမထိတ်တော့မကြမိပါဘူးအထူးစုတွေပါပေးရဆိုတော့လည်းဝမ်းသာပါတယ်ဟိုစုတွေများလာတဲ့အတွက်ကြောင့်ပို့ပြီးတော့လည်းဟိုဂုံယူပါတယ်ဘာလို့ဆိုတော့စုတွေမကျန်တာဘယ်ဟိုမကျန်တာတော့ပို့ကောင်းတာပေါ့နော်အခုကစုကပို့တော့များလာတယ်ဆိုတော့ပို့ပြီးတော့ဟိုပြည့်စုံသွားတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့အကယ်၍ရောင်းနေတဲ့ဒီနေ့ထွက်နေပေါ့နော်အခုပါနေကြတယ်ဘာကြားပါတယ်ဒါပေမဲ့ဘာလို့ဆိုဒီနှစ်ကကားအများကြီးလေတော်တော်ကားကောင်းနေလဲများလို့အားလုံးကတကယ်ကိုစူးစမ်းထားကြအဲ့တည်းထပ်တူရင်ခုန်နေရပါပြီအခုဆိုဟုတ်ဟုတ်ပါပြီအဲ့တော့ product fashion လေးတွေလာနေတရားလုံးပြောပြပါဦးဟုတ်အမကဒီဇိုင်နာမြန်မာကလန်းอ่ะပါဟိုစုနန္နာလှိုင်းနောက်တော့လဝိယန္နာစကြွှေကြီးရပါမိတ်ကက်ကတော့ဂျော်နီဂျွန်ညီမစညာရဲ့တပည့်လေးပါဟုတ်ကိုကတော့ဒီဇိုင်နာမျိုးမင်းဆိုပါတိုက်ပုံအားလေးပဲပို့ချုပ်စေပါဟုတ်ဟာဒီနေ့ပေါ့နော်ဟိုကြည့်ရှုနေပြိဿအားလုံးကိုကြီးကျမရင်စိတ်ချမ်းသာကြပြေစုံပါစေချောလေဒီနေ့အထိပေါ့နော်အားပေးနေတဲ့ချစ်ပြိဿအားလုံးကောင်းဝါရပြုပါလေလို့ကိုရွေးလေအခုအထိပေါ့နော်မမေ့သေးဘူးအားပေးနေပြီတက်ချစ်အားလုံးကျေးဇူးတင်ပါတယ်လို့ဟုတ်